2015ခုနှစ်နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ့်အထွေထွေရွေးကောက်ပွဲကိုမဲဆင်းကွာဟမှုတွေကိုယ်စားလှယ်လောင်းတင်ပြရေးတွေနဲ့ပတ်သက်ပြီးအချိန်နှဲပါတာကြောင့်ရွေးကောက်ပွဲရဲ့ရွှေဆိုင်ပေးဖို့နိုင်ငံရေးပါတီအချို့ကတောင်းဆိုချက်ကိုပြည်ထောင်စုရွေးကောက်ပွဲကျင်းပရေးကော်မရှင်ကပယ်ချလိုက်တာပါ။ဇူလိုင်လ22ရက်နေ့ကရန်ကုန်မြို့ရွှေလန်းမှာရှိတဲ့ရန်ကုန်တိုင်းဒေသကြီးရုံးခွဲမှာကျင်းပပြုလုပ်တဲ့ပြည်ထောင်စုရွေးကောက်ပွဲကျင်းပရေးကော်မရှင်ရဲ့သတင်းစာရှင်းလင်းပွဲမှာကော်မရှင်ဥက္ကဋ္ဌဦးတည်ရေးကပြောကြားလိုက်တာဖြစ်ပါတယ်။ဒုတိယကြိမ်လွှတ်တော်တက်တန်းကျင်းပနိုင်အောင်အတွက်တက်တမ်းမကုန်ရင်ရပောင်90တွင်မှာနော်90တွင်မှာရေကောက်ပွဲကျင်းပပေးရမယ်ဥပဒေအရဆိုထားတယ်။အဲသူပြောသလို3လလာရွှေ့ပေးလိုက်လို့ရှင်ဒုတိယတက်တမ်းကျွန်တော်တက်တမ်းကုန်နေကြမှာဒုတိယတက်တမ်းဆအမယ်သဘောဖြစ်တဲ့ခါကျတော့ဒါလုံးဝမဖြစ်နိုင်ဘူးနော်မဖြစ်နိုင်တဲ့ကြောင့်ဒါလည်းကျွန်တော်ညင်လိုက်ပါတယ်။လက်ရှိအခြေအနေမှာဆိုရင်တော့ပြည်တော်စုရေကောက်ပွဲကျင်းပရေးကော်မရှင်ကလွှတ်တော်ကိုယ်စားလှယ်လောင်းတင်သွင်းခွင့်ကိုဇူလိုင်လ20ရက်နေ့ကနေဩဂုတ်လ10ရက်နေ့ထိသတ်မှတ်ပေးထားတာပါ။လွတ်တော်ကိုယ်စားလောင်းနော်တင်းနေရဲ့ဇူလိုင်လ20ရက်နေ့တခိုင်းနေဩဂုတ်လ10ရက်နော်အကြမ်းမြင်ပြောမယ်ဆိုရင်တော့နော်20ရက်ကနေ10ရက်10လဆိုပြောရင်တော့ရပောင်း20ရပါတယ်နော်အဲ့တော့ယုံဘရက်က6ရက်ဖြစ်နေပြီးတော့ယုံဖွဲက14ရက်အလုံးရပောင်း20ဖြစ်ပါတယ်နော်ဒါနည်းပါတယ်လို့ဒါပါတီနဲ့တွေ့တဲ့ချိန်မှာဆွေးနွေးပါတယ်နော်မဲဆင်းရင်တွေနဲ့ပတ်သက်ပြီးဩဂုတ်လနောက်ဆုံးပတ်လောက်တနိုင်ငံလုံးမှာမဲဆင်းရင်တွေဘယ်နေကံမယ်ဆိုတာကိုကြေညာသွားမယ်အကြောင်းအဲ့ဒီလိုကတ်တဲ့အချိန်မှာမဲဆန္ဒရှင်တွေမဲဆင်းကိုလာကြည့်ဖို့မပါရင်ဖြည့်ဖို့အမှားပါရင်ပြင်ဆင်ဖို့မပါသင့်တဲ့လူပါနေရင်ကန့်ကွက်ဖို့အတွက်ကြေညာသွားမယ်လို့လည်းဆိုပါတယ်ဒီလိုဆောင်ရွက်ဖို့အချိန်14ရက်ပေးသွားမှာဖြစ်ကနောက်ဆုံးအဆင့်အဖြစ်သတ်မှတ်ပြီးအဲ့ဒီကကြားတဲ့မဲဆင်းတွေကိုမဲယုံနေစီပေးဖို့သွားမယ်လို့လည်းကော်မရှင်ဥက္ကဋ္ဌဦးတင်ရေးကပြောပါတယ်80ရာလုံးမှာလက်ခံคนจะเอามันละกันไปไอ้ชาเนี่ยบลูมาเจอเราไม่ပြောနိုင်မပြောနိုင်တဲ့ခါကျတော့ဟိုအထောက်တားမရှိเนาะဖြစ်တယ်အဲ့တော့ကျွန်တော်ကစိုးရိမ်ပါတယ်ရွေးကောက်ပွဲတည်ငြိမ်အကြမ်းမှုပြပြစီလို့လာလက်ရှိအခြေအနေမှာတော့အထွေထွေရွေးကောက်ပွဲကိုလာမဲ့နိုဝင်ဘာလ10ရက်နေ့မှာကျင်းပပြုလုပ်မယ်လို့ကြေညာထားပြီးမဲဆန္ဒရှင်ပြည်သူတွေကြားမဲဆင်းအကွာမှုတွေအများပြားရှိနေတယ်လို့ဝေဖန်မှုတွေလည်းရှိနေတာဖြစ်ပါတယ်